အောင်မင်္ဂလာပါအခုဝါဟုကိုဘယ်လိုစိုက်လဲဆိုတာကိုပြပေးသွားမယ်ဝါဟုကိုဒီလိုစိုက်ပါတယ်နော်ဝါဟုအတီးစိုက်တာပါโอเคดูไซด์ดาบาดาวาวอตีไซด์นี่เนาะยัดตียัดตีไซด์นี่บาโอเคบาดูเลยตั้นซีพี่รอบ่เนาะไซด์นี่จ้ะเลยပြပြပါပါပေါ့ကောက်ဆိုင်သမားအိုင်ချင်းဆိုတာရှိတယ်အခုဝါဟုဆိုင်သမားအိုင်ချင်းဆိုတာအာကျွန်တော်ရေးပါတော့မယ်နော်ဒီလိုရက်တီမျိုးဖြစ်ပါတယ်နော်ဒီလိုရက်တီမျိုးဖြစ်ပါတယ်လို့ဒီနေ့တနေကုန်ပြီးမလားဘာဒီညီလေးကတော့ဝါဟုမျိုးစေးလိုက်ပို့ပေးတာပါနော်ဟုတ်ကဲ့ပါကျွန်တော်တို့ကတော့လှုပ်ဆောင်ရရှိတာကိုအကောင်းဆုံးလှုပ်ဆောင်တယ်။အာကျွန်တော်တို့နေ့တိုင်းမှာကျွန်တော်တို့စိုက်ပျိုးရရှိတာစိုက်ပျိုးတယ်။ကျွန်တော်တို့ဘာပဲလှုပ်လို့ပေါ့နော်။အကောင်းဆုံးကျွန်တော်တို့လှုပ်ဆောင်တယ်။ဒီစိုက်ပျိုးခြင်းဝါးဝစိုက်ပျိုးခြင်းတွေမှာလည်းကျွန်တော်အကောင်းဆုံးလှုပ်ဆောင်တယ်။ဒါပေမဲ့အခုချိန်မှာနိုင်ငံတော်အာဏာကိုဆက်ဆိုးရွားကတိမ်းသွားတဲ့ခါမှာကျွန်တော်တို့မျိုးလင်းချက်တွေအားလုံးတဲတဲရေသွန်သွားသလိုခံစားရတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့မျိုးလင်းချက်တွေမပြတ်စည်းသွားဖို့အတွက်ကျွန်တော်တို့ဘက်ကနေပြီးတော့ပြန်လည်ပြီးတော့အာဒီလှုပ်ဆောင်ဖို့လိုအပ်လာပါတယ်ဆိုတော့ wow site တဲ့တောင်သူတွေနဲ့ဒီနိုင်ငံကြီးကဒါလိုက်တက်ဆိုင်ပါတယ်ဘာကြောင့်လဲဆိုတော့နိုင်ငံတကာပိတ်ဆို့မှုခံရရင်ကျွန်တော်တို့ရဲ့ wow ဈေးနှုန်းကလည်းထိုးကျသွားမှာဖြစ်ပါတယ်ဒါဝေလက်ရှိအောင်ကံကောင်းတယ်လို့ပဲကျွန်တော်တို့ပြောရမယ်အဆင့်ဖြစ်သွားပြီပေါ့နော်ဒီဆက်အစိုးရကကျွန်တော်တို့ကအာဏာသိမ်းသွားမယ်တကယ်ပဲအတီးဖြစ်သွားမယ်တစ်နှစ်နှစ်လောက်ကြာသွားမယ်ဆိုတော့ကျွန်တော်တို့ဘဝမလွယ်ဘူးဖြစ်တယ်ကျွန်တော်တို့အနေနဲ့တော့တောင်တူတွေအနေနဲ့6လတော့မခံနိုင်ဘူး။တစ်လလည်းမခံနိုင်ဘူး။အမြန်ဆုံးကျွန်တော်တို့အနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ပြီးတော့နိုင်ငံတကာနဲ့ကျွန်တော်တို့အာဒီဆက်ဆံရေးကောင်းနေဖို့အင်မတန်မှလိုအပ်တယ်။အဲဒါကြောင့်မို့ကျွန်တော်တို့ဒီစစ်အစိုးရအနာတင်းချင်းကိုလုံးဝဆန့်ကျင်ဖို့ကြောင့်အားပေးခြင်းနဲ့အာဆန့်ကျင်ကြရအောင်။ဒါမှပဲကျွန်တော်တို့အနာဂတ်လှပမှာဖြစ်ပါတယ်။ဒါမှမဟုတ်လို့ဆိုရင်ကျွန်တော်တို့ငြိမ်ခံနေမယ်ဆိုရင်ကျွန်တော်တို့အချိန်ကြီးဒီထပ်ပို့ပြီးတော့ဆိုးဖို့ပဲရှိတယ်နိုင်ငံတကာပိတ်ဆို့မှုခံရတဲ့ခါမှာတရုတ်နိုင်ငံတစ်ခုထိရနေကျွန်တော်တို့ကိုဝယ်ယူมาဖြစ်ပါတယ်ဝယ်ယူတဲ့ခါကျရင်တရုတ်တွေရဲ့ပါဇက်ထဲကဈေးနှုန်းတိုင်းပဲကျွန်တော်တို့ရောင်းရမယ်ကယ်ဒီခတ်တော့ကိုယ်ကတော့စိုက်ပေးရမယ်အချိန်ကြီးကြည့်အောင်တို့ကဝယ်ယူมาဖြစ်တယ်အဲ့တော့ကျွန်တော်တို့အတွက်လုံးဝအဆင်မပြေဘူးကျွန်တော်တို့တောင်တူတွေအတွက်အဆင်မပြေဘူးဒီဆက်အနာသိန်းချင်းကကျွန်တော်တို့အတွက်လုံးဝအဆင်မပြေဘူးအာဒါတရုတ်တွေအမှားမဟုတ်ဘူးဒါတရုတ်တွေရဲ့ဈေးကွက်ဖြစ်တယ်သူတို့ကမဘီရဲ့လူအရင်းမြစ်တဘာဝအရင်းမြစ်ဒီအကုန်လုံးသူတို့ကအလကားရမှာလေဒါသူတို့ရဲ့ဈေးကွက်ဒါသူတို့မမအောင်သူတို့တော်တာဒါကျွန်တော်ညံ့တာကကျွန်တော်မြန်မာပြည်သူပြည်သားတွေညံ့တာဖြစ်တယ်အဲတော့ကျွန်တော်တို့မညံ့ရလေအောင်ကျွန်တော်အနေနဲ့လုံးဝအဆန့်ကျင်သွားဖို့လိုတယ်ဒီစစ်အစိုးရကအမြန်ဆုံးကျွန်တော်တို့ဒီဖေရှားနိုင်ဖို့အတွက်အာကျွန်တော်တို့ဘက်ကနေတက်ဆွမ်းသမျှကျွန်တော်လှုပ်ဆောင်ရမယ်ဘုံမဲဒီတီအပကံမဲဒီတီအာယူသားဆိုတာဒီကျွန်တော်တို့ဆန္ဒထုတ်ဖို့လိုတယ်အဲ့တော့အပိကျင်တယ်ကိုလိုနီခက်မှာလည်းစကပုံတခုရှိပါတယ်တနက်ကင်တဲ့လူကိုမကြောက်ရအောင်ဖနက်ကင်တဲ့လူကိုကြောက်ရတယ်ဆိုတော့စကပုံအတိုင်းကျွန်တော်တို့လည်းဖနက်ကင်ကြဆိုကျွန်တော်တို့မှာရှိတဲ့လက်နက်တွေကင်ကြဆိုနော်အာကျွန်တော်တို့တက်ဆွမ်းသမျှနဲ့ကျွန်တော်တို့ဒီအာနာသိန်းချင်းကိုကျွန်တော်တို့ဒီဆန္ဒပြကြဆိုနော်လုံးဝကျွန်တော်တို့ကန့်ကွက်ကြဆိုအဲ့ဒါမှပဲကျွန်တော်တို့ဘဝကလှပမှဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်